ဒီထဲမှာပါတယ်ကျွန်တော်တို့အဖွဲ့သားတွေပေါ့နော်အဓိကအဓိကအဖွဲ့သားတွေပေါ့ဟုတ်ဒီရွှေရှင်တို့လေးတွေပေါ့နော်ကျေးဇူးတွေညာပြောပြရတယ်ချစ်ပြရတယ်ကျွန်တော်တို့ဒီရွေမှုကအောင်မြင်တဲ့အနေအထိမ့်မဲ့အနေနဲ့ပေါ့နော်လူတာပါခင်ဗျာ အပြီးတော့သူ့ကိုခြေခံနေမှာကျွန်တော်ကမနိုင်လို့မနိုင်လို့တိုင်ပတ်နေတာအဲ့ဒါလေးတွေပါအဲ့ဒါလေးတွေပါနော်ငါကဘာမှမပြောတော့ဒါအလုပ်လုပ်တာဆိုတော့လေချောလဲရှိတယ်ပြင်းသားမှာဟိုတူကလည်းအဲ့လိုမချီနဲ့ဟိုလိုချီဒီလိုမချီနဲ့ပြောနေတယ်ဟိုကလည်းမပြောဘူးဟုတ်တယ်ဟုတ်တယ်ဒီနေ့လူကကျွန်တော်တို့ရည်ရွယ်မှုဇာကားရဲ့ဟိုပါပေါ့နော်ဒီအဖွဲ့တွေပေါ့နော် ဒီရွေမှုကအောင်မြင်တဲ့အနေအထိမ့်မဲ့အနေနဲ့ပေါ့နော်ဒီအခုဒီမှာရှိတဲ့ဒီရက်ွက်သူရက်ွက်သားတွေတောင်တကိုမြို့နယ်ကလည်းလည်းဒီကျွန်တော်စမ်းအိတ်900ပေါ့နော်စမ်းအိတ်900ရပြီးတော့ဒီကျွန်တော်တို့စိုင်းကယ်သမားတွေအတွက်ထီးတွေအဲ့ဒါလေးတွေရပြီးရင်ဒီခောက်ဆွဲကြော်ပူးလေးတွေလှူတာပါခင်ဗျကျွန်တော်တို့ဒီဘေးတွဲသမားတွေအတွက်ဒီကျွန်တော်တို့ထီးလေးတွေကျွန်တော်တို့ဒီမိုးလုံအောင်ပေါ့လ
ို့လိုအပ်နေတဲ့သူတွေဝယ်လှူရတာဆိုတော့လေအရန်ကိုပျော့ပါတယ်အခုလိုလှူရတယ်ဆိုတာဒါပြိသက်တွေအားပေးလို့လဲဒီလိုမျိုးလှူခွင့်ရတာဆိုတော့ပြိသက်တွေရောပြီးတော့မီလို့ဒီထောက်လို့ပြီးဘိုးဘိုးအန်တတိန်မန့်ကိုလည်းကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့အဲဒီထဲမှာပါတယ်ကျွန်တော်အဖွဲ့သားတွေပေါ့နော်အဓိကအဖွဲ့သားတွေပေါ့ဟုတ်ဟုတ်ဒီရွှေရှင်တို့လေးတွေပေါ့နော်ก็ด่าเสร็จแล้วดูแล้วก็ไปมาตัวโหจนอเนเนี่ยก็ด่าปฐมาอุทุ้งแม่ดิโหปฐมาอุทุ้งย้ายได้ก็แล้วဖြစ်တယ်ဒီလိုမျိုးปฐมาอุทุ้งย้ายได้ก็มาอมเนี่ยပြီးတော့အဲ့လိုမျိုးဒီကားเนี่ยပဲအလူလေးတွေလောက်ရတယ်ဒီကားเนี่ยပတ်သက်ပြီးတော့ပဲလက်ဆောင်လေးတွေရတယ်ဆိုတော့အဲကျွန်တော်အနေနဲ့ကတော့ဘာမှပြောစရာမရှိပါဘူးညအားလုံးပြည့်စုံပါတယ်ပြီးတော့ဒီလိုမျိုးအောင်မြင်တဲ့အတွက်ဒီပိုပို entertainment ကိုလည်းကျွန်တော်နောက်ထပ်ကားတွေလည်းအများကြီးအောင်မြင်ပါစေလို့လည်းဆုတောင်းပေးပါတယ်ခင်ဗျရိုက်ထားတယ်ရိုက်နေတယ်ကိုရိုက်နေတဲ့ကားတွေကဟိုကမိသီးတွေတို့ဘေးပါးချမ်းနေကြံနေတယ်ဟုတ်ဟုတ်မဟုတ်သေးကျွန်တော်တို့ပြန်မတွေ့သေးဘူးဟုတ်ရတော့အရန်ပျော်ပါတယ်ဒါလည်းဟိုဒါပရိသတ်အားပြီးလို့ဟိုဒီလိုမျိုးကားအောင်မြင်တယ်ကားအောင်မြင်တော့လေဒါမျိုးလေးတို့ဟိုပြန်ပြီးတော့ဒီလိုမျိုးလေးလက်ဆောင်အမှတ်တရလက်ဆောင်ရတယ်ဆိုတော့အရန်ကိုဝမ်းသာပါတယ်ပြီးတော့ကိုတို့ဟိုပါဟိုတိချာဟိုအများကြီးကြိုးစားပြိုင်ထားတဲ့ကားလေးကိုလိုမျိုးအောင်မြင်ပြီးတော့ဟိုပရိသတ်လက်ခံတဲ့ဟိုတိုင်းနဲ့တက်တဲ့တွေ့လဲအရန်အတိုင်းမသိပြောရတယ်ဟုတ်သိပါတယ်သိတော့သိပြီကြပါဟုတ်ကျွန်တော်ဒီနေ့အလူလုံးမယ်ပေါ့နော်ဒါပေမဲ့ပြောနေအောင်ကြာနေပြီကြာပြီအကုန်လုံးကဟိုမအားကြတာနဲ့ဒီနေ့မှပဲလုပ်ဖြစ်တယ်ရိုက်လိုက်တဲ့ကက်လေးတွေရှိတယ်တချို့ကလေးတွေဖြတ်လိုက်တာလေးတွေရှိရပါလေဥပမာဆိုရင်ဟိုကောင်မလေးနဲ့ရဲရောင်နဲ့ပန်းချန်ထဲမှာစကားပြောနေတဲ့အခန်းဆိုရင်ရဲရောင်ခီးသွားနေလို့ကျွန်တော်နှစ်ယောက်တည်းရိုက်လိုက်တာရှိတယ်ပြီးတော့အစအနေပြန်ရိုက်ရဲရောင်ပြန်ရိုက်တော့တဲ့မှာပြီးတော့သူ့ကိုခြိကန်နေမှာကျွန်တော်ကမနိုင်လို့မနိုင်လို့တိုင်ပတ်နေတာအဲ့ဒါလေးပဲအဲ့ဒါလေးပဲနော်အဲ့ဒါကတော့နိုင်တယ်လို့လိုရတာအဲ့ဒါဟန်ဆောင်လာတာပြန်ပါလေလို့အဲ့နဲ့ဟိုအချီရဲ့ခါမှာအဲ့ဒီကလည်းပထမဆုံးနေတော့အဲ့စင်ရရတာဆိုအဲ့ရလေးဒါအမှတ်တရပါပဲဟုတ်ဟုတ်အဲ့မထုံးနေချီနေကျော်တော့ချီပါရဲ့ဒါအခုမှဒါပဲဒါဟိုဘာမှမပြောတော့ဒါအလုတ်လုတ်တာဆိုတော့လေချောလဲရှိတယ်ပြင်းသားမှာဟိုသူကလည်းအဲ့လိုမချီနဲ့ဟိုလိုချီဒီလိုမချီနဲ့ဟိုကကိုင်လိုင်းပြရဟုတ်တယ်ဟုတ်တယ်အဝမတုံးလားကျွန်တော်ကကိုယ်အရင်ချစ်တာဆိုတော့လေမတို့ပါဘူးမတို့ပါဘူးဒါကကျွန်တော်တို့ဟိုးရင်လည်းအတိနေလူတွေပဲလေဘာမှမဖြစ်ဘူးဟုတ်တိရမနေဘူးဆိုတော့ဒါသူကအဲ့လိုတော့မဟုတ်ပါဘူးဒါတော့အလုံးအလုံးတော့သူနားလဲပါတယ်ဟုတ်အဲကိုနေဝင်းနဲ့အိမ်ကိုငမဲဒီ character နေကလည်းအရန်ဟိုလိုက်တယ်ပေါ့နော်ကိုလှုပ်သွားတဲ့ acting လေးတွေကကိုပထမဆုံးတရုပ်ဆောင်နေဆိုပေမဲ့လေအဲ့လိုလုံးဝမချင်ရမယ်နဲ့ character နဲ့လုံးဝဟိုကွတ်တီဖြစ်ပြီးတော့ဟိုပြန်ကြည့်ရခါမှဆိုတော်တော်မိုက်တယ်ဟိုကိုရိုက်ခဲ့တဲ့ကားဆိုမင်းလေး3နေကလောက်ရှိပြီပြန်ကြည့်ရဆိုအရန်သဘောကျအိတ်ကားပါဟုတ်ဟုတ်တချို့ကလေးတွေတော့ကျွန်တော်တန်းရင်တန်းနေမှာပေါ့လေကျွန်တော်ပထမဦးဆုံးရိုက်တာဆိုတော့ဒါပေမဲ့ဟိုဘယ်လိုပြောမလဲဟိုကျွန်တော်ပုံစံပေါ့လေဒါပေမဲ့နောင်တော့လည်းအဆင်ပြေသွားမှာပါဒီထက်ပိုပြီးတော့လေပြီးတော့မင်းမြို့မို့ဆိုရင်ကသူဒီကားထဲမှာ3ယောက်ကြားထဲမှာဆိုတော့လေသူငိုရတဲ့ကန်းနေဆိုတော့အရန်များတယ်အဲကျွန်တော်တို့ဆိုရင်ကြည့်နေနေနဲ့ဟိုကျွန်တော်ကတော့ရှိနေများတာကိုရှူတင်မှာအဲသူသူဟာငိုနိုင်တယ်နော်သူတော့မပင်ပန်းဘူးလားမသိဘူးအဲအဲ့လိုမျိုးပေါ့လေသူလည်းဒါကတော်တယ်ဒါကလည်းသူကြိုးစားတယ်အချိန်လည်းပေးတယ်တကယ်လည်းအလုပ်လုပ်တယ်
ကိုယ်တိုင်အများ rap ပြောနေအောင်ဆိုတော့လေကိုယ်တိုင်အဲ့လိုမျိုးတိုင်အောင်လုပ်ပြီးပြောအခါမှာထိမ့်ပြောရသေးလားအဲ့လိုတော့မပြောပါဘူးခင်ဗျာဟိုဟာဒီတချင်းဆိုနေတာမဟုတ်တော့လေသူကသူဒီဒိုင်ယာလော့ကတော့ဒိုင်ယာလော့ပဲကျွန်တော်တို့လည်းတချင်းဆိုတဲ့လူတွေလည်းအပြင်မှာလည်းစကားပြောတာဟုတ်စကားဆိုတော့တချင်းလုံးချင်းဆိုတာမဟုတ်လေတဲ့မှာအဲ့တော့ကျတော့စကားပြောတဲ့အတိုင်းပါပဲဘယ်လိုပြောမလဲကျွန်တော်တချင်းရေးရဆိုရင်လည်းဗျာဘယ်လိုပြောမလဲတချင်းရေးရဆိုတော့တချင်းတိုင်းကဟိုလေဒီအကြောင်းအရာကိုပဲရေးတာမဟုတ်လေတချင်းတိုင်းကဘဝအကြောင်းတွေရှိတယ်ပြန်မဟိုအပျော်ပါအကြောင်းတွေရှိတယ်အချစ်ကြောင်းနေရှိတယ်အမုံကြောင်းနေရှိတယ်ကျွန်တော်ဟိုအမုံသချင်းနေလေရေးတယ်ဥမာအမုံမျိုးသူတို့ပါတော့တဲ့မှာကျွန်တော်ကအဲ့ချိန်တုန်းကကျွန်တော်အသေးကွဲနေမှာမဟုတ်လားတဲ့မှာဒါပေမဲ့ဒီအရာကိုရေးတော့မယ်ဆိုရင်ဒီအရာကိုခံစားပြီးတော့ဒီထဲမှာလိုက်ဖက်မဲ့အဟာနဲ့ကိုယ့်ရဲ့စကားလုံးနဲ့ဘလို့အသည့်ဖြစ်မလဲလူတွေစိတ်ထဲကိုဘလို့အသည့်ရောက်သွားမလဲဘလို့ဆမ်းမလဲကိုယ့်အာကိုနားထောင်ရင်လူများနဲ့ဘလို့မတူအောင်ဖြစ်မလဲဆိုပြီးတော့ပဲရေးခဲ့တာပေါ့လေရေးခဲ့တာဆိုတော့ဒီလိုမျိုးရိုက်တဲ့အခါမှာလဲဒါသူ့ကာရက်တာနဲ့သူ့အလူသူဒီဟာပြောရမယ်ဆိုတဲ့အခါမှာကိုယ်ကပို့ပြီးတော့ချောမောအောင်ကျွန်တော်လည်းအများကြီးတော့မသိပါဘူးတဲ့မှာအဲ့တော့ကိုနဲ့အစဉ်ပြေအောင်ပြောလို့ရမယ်အနေထားဟိုပေါ့လေလှုပ်ပြီးတော့ဟိုပါပေါ့ဟိုတေးဥဆောင်လာပါပဲဟုတ်အရင်တည်းကလည်းကျွန်တော်ဟိုအိမ်မှာလည်းကျွန်တော်ဟိုရုပ်ရှင်တွေအများကြီးကြည့်တယ်မြန်မာကားတွေပေါ့နော်မြန်မာကားတွေကြည့်တယ်ပြီးတော့ MRD Vo Series တွေလည်းကျွန်တော်ကြည့်တယ်ဆိုတော့ကျွန်တော်တို့ကကြာပြီဗျာတည်နေတာတော့တဲ့မှာကျွန်တော်တို့တချင်းဆိုတဲ့သူတို့ကရိုက်တယ်ဒီတိုင်းပဲကျွန်တော်တို့တည်နေခရီးတွေလည်းအတူသွားဘူးတယ်ကျွန်တော်အလူတွေလည်းဟိုအရင်ကတည်းကလှုပ်ဘူးတာလည်းကျွန်တော်သွားဘူးတာတွေရှိတယ်ဆိုတော့သူ့ရဲ့အနုပညာအကြောင်းကိုပြောရမယ်ဆိုရင်ကျွန်တော်အနေနဲ့ကျတော့သူနဲ့ရှင်နိုင်ဝါကကျွန်တော်အရန်နှုတ်ပဲတဲ့မှာအဲ့တော့ဒါသူက HBN အများကြီးရှိတယ်ဆိုတော့ကျွန်တော်အနေနဲ့သူ့ကိုသုံးသပ်နိုင်စွမ်းမရှိဘူးဒါပေမဲ့ပရိသတ်တယောက်အနေနဲ့ကြည့်မယ်ဆိုရင်ဘယ်လိုပြောမလဲဟိုအရန်တော်တယ်အရန်ကောင်းတယ်ကိုနဲ့ကျတော့အရင်ကလည်းဟုတ်ပြီကိုပြောလို့တိနေရလေကြာပြီအဲ့လိုမျိုးခီးလေလဲတူတူသွားဘူးတယ်ဆိုတော့ဟိုတိတ်ပြီးတော့ညှိယူစရာမလိုဘူးတရုတ်ဆောင်တဲ့ချိန်မှာလေအကိုကဒီလိုမျိုးလေးညီမကဒီလိုမျိုးလေးလှုပ်ချင်တယ်အဲ့လိုမျိုးဆိုညှိပြီးတော့တရုတ်ဆောင်ကြတယ်ဆိုတော့အဲ့လိုပုပ္ပပါပဲတရုတ်ဆောင်ကလည်း stress မရှိဘူးနော်ကိုအဲ့လိုမျိုးဆိုတော့အရန်အဆင်ပြေရဲ့ကိုကခုနမေးလေးပြောသလိုမျိုးကိုရဲ့ပထမဆုံးကားဆိုရင်ကိုကအရန်ကိုစူးစမ်းတယ်ပြီးတော့တဲလိုက်ကတရုတ်ဆောင်ဝိုင်းမှာကိုအရန်ရှိတယ်ဆိုတော့လေအဆိုတော်ပိုင်းမှာကျကိုကအောင်မြင်ပြီးသားဆိုတော့ဒါတရုတ်ဆောင်ပိုင်းမှာပိုအခုနောက်ထပ်လည်းကိုကအများကြီးအောင်မြင်ဦးမှာဟုတ်ဟုတ်ဒီလိုဆင်းပြေပါလေပြောရပြောရပြောရမလို့လည်းအားကြရမလားအမြဲအားချဖို့ကောင်းတယ်လေချစ်ဖို့လည်းကောင်းတယ်မချောနဲ့ကိုလည်းအရင်နဲ့လိုက်တယ်ပြီးတော့အဲ့ခြေရဲ့ဆင်းဆိုလို့ရှိရင်အကုန်မနိုင်လို့မချောဟဲ့ဘာလို့လုံးနေရလဲဖြစ်တယ်ညာဖြစ်တယ်ပြောနေရဆိုတော့ဟိုပါပေါ့အကုန်နဲ့မနဲ့ကအရင်ချစ်ဖို့ကောင်းတယ်အားနဲ့ကြပါလေဟုတ်ဟုတ်နောက်ထောင်ဖြစ်တယ်အခုတချင်ဆိုတန်အိမ်မဲ့အများကြီးပါပဲအခုပောက်တဲ့တချင်ကြီးကအရင်မြအော်လေအကုန်လုံးနားထောင်ဖြစ်ပါတယ်ဟုတ်အဲကျွန်တော်ကအကုန်ကြိုက်တယ်ဟုတ်တယ်အခုထားလောက်တယ်ကတခုမိုက်တယ်ထိမိရပေါ့ကျွန်တော်အကုန်ကြိုက်တယ်ကျွန်တော်အဲခုနကပြောတော့ဟိုဟာကျွန်တော်လုံးဝမထင်တဲ့အလုံးပေါ့နော်အချစ်ဆိုတဲ့ຢာချစ်ပြရတယ်ဟိုပြောပြရတဲ့ຢာမဟုတ်ချစ်ပြရတဲ့ຢာပြပါဘာလို့ကျွန်တော်မထင်ဘူးကျွန်တော်ဒီတိုင်းပဲအဲဒီမှာကျွန်တော်မှုဝင်ပြီးတော့ကျွန်တော်လှုပ်လာဒါပေမဲ့အဲ့စကလုံးကသွားတာပေါ့နော်ကျွန်တော်ထင်တဲ့အလုံးတွေကတခြားအလုံးတွေအဲ့လိုမဟုတ်ဘူးအဲ့တော့ရုပ်ရှင်ကကျွန်တော်ထင်လို့မဟုတ်ဘူးဘာလို့ကျွဲလားခင်ဗျာကျွဲပါကျွဲလို့တချင်းနေရင်းနေရောပေါ့ကျွဲတော့ကျွဲအောင်ပဲပါပဲဗျာတချင်းရင်းနေကောဟုတ်ကဲ့ကျွန်တော်တို့ဒီရုပ်ရှင်ဇာတ်ကားကိုကြည့်ရှုအားပေးခဲ့တဲ့ပရိသတ်တွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ပြီးတော့မကြည့်ရသေးတဲ့ပရိသတ်တွေကိုလည်းကျေးဇူးအများကြီးတင်ပါတယ်နောက်နောက်လည်းကျွန်တော်တို့အမှုပညာလှူရှားမှုတွေရုပ်ရှင်တွေတချင်းတွေ music video တွေအကုန်လုံးကိုဆက်လက်ကြည့်ရှုအားပေးဝေဖန်သုံးသပ်ပေးပါအောင်လို့ပြောချင်ပါတယ်အားလုံးကြားမှာကြပါစေချမ်းသာကြပါစေလောကဆန္ဒတစ်လုံးတစ်ပါးပြည့်စုံကြပါစေအန်ရကင်းပေးရှင်းကြပါစေလို့ကျွန်တော်ကဆုတောင်းပေးပါတယ်ဟုတ်ကဲ့ပါမီတို့ရီဝဲမိုးရုပ်ရှင်ဇာတ်ကားကိုအားပေးခဲ့တဲ့ပရိသတ်တယောက်ကျေးဇူးတင်ပါတယ်မီရဲ့ကျေးဇူးများကြီးတင်ပါတယ်မီတို့တစ်ဖွဲ့လုံးကလည်းတကယ်ကိုကျေးဇူးများကြီးတင်တယ်ဘာလို့လဲနောက်ထပ်ခုပြောတဲ့လိုမျိုးနောက်ထပ်ရုပ်ရှင်ကားတွေထွက်လာလို့ရှိရင်နောက်ထပ်ရီဝဲမိုးလိုပဲဆက်ပြီးအားပေးပါအောင်ပြောချင်